ผู้ဝင်เนี่ยจ้ะเราจ้ะเราတို့ဟိုဟာပေါ့လွင့်ခဲ့ပြီးသားပေါ့ညီလင်ညာရဲ့လာမင်းကိုကိုကြီးเนี่ยผู้ဝင်ဆိုပြီးတော့ဒါကျွန်တော်တို့ဟိုဇက်ကောင်เนี่ยမောင်နေဦးเนี่ยမဲ့ผู้ဝင်ဆိုပြီးတော့ဟိုကျွန်တော်တို့တူတူတရုပ်ဆောင်လိုက်တယ်အဲ့မှာအတွဲညီပါတယ်တော့ကြောင့်ဒါပြိသက်တွေအားလုံးစိတ်နှိမ့်သက်တယ်လို့ပဲညီမိပါခင်ဗျာဟုတ်ကျွန်တော်ကတော့အခုရိုက်နေတာတော့မှတပါအချားမရှိပြီဆိုတော့ဇက်လန်တွဲပေါ့เนาะဒီကားမှာဆိုလဲဒါကျွန်တော်တို့ဒါ Forever Group ကနေဟိုစင်တင်သားတဲ့မင်းသမီးအစ်စ်တွေလည်းရှိတယ်သူနဲ့တွဲရမှာ K ဆိုတဲ့မင်းသမီးပေါ့เนาะသူနဲ့တွဲရမှာဆိုတဲ့ခါကျတော့အဲဒီကားမှာလဲသူနဲ့ကျွန်တော်လည်းအတွဲညီမယ်လို့ညီမိပါခင်ဗျာတကယ်ချင်းနေနေပေါ့เนาะဒါကျွန်တော်မွေးနေ့ပွဲမှာဆိုင်လေးတဆိုင်ခဏသွားတာပေါ့ဒါနောက်တဲ့ကုံမှာရှိနေတဲ့ဒူတိုက်ကာဘာပေါ့เนาะအဲ့ဒီကိုသွားတဲ့အချိန်မှာဒါဟိုအဲ့ဒီဟိုဟာပေါ့ TY band ကလည်းဒါအခု online ပေါ်မှာတော်တော်လေးကိုနာမည်ကြီးနေတဲ့ decorator band ပေါ့ဂလုံးကြီးကိုဆိုပြီးတော့တော်တော်လေးနာမည်ကြီးနေတယ်အဲသူတို့ကကြတော့ဒါတောင်ကြီးရပေါ့เนาะတောင်ကြီးရနေလာတာဆိုတော့ဂျုံငေါ့ဂျုံခဲတယ်ပြီးတော့ကိုကလည်းဟိုဟိုလူဘောရာကြီးစုံပြီးစုံပြီး mic ကလည်းခဲနေတာငယ်ကလေးရဆိုတော့အဲ့ဒါအမတ်မထင်ပေါ့တချင်းလေးဆိုပြစ်သွားတာပါခင်ဗျာဟိုဟိုအခုနေဟိုပါပေါ့ဟိုဒီနေရာကနေတော့ကျွန်တော်တစ်ချက်တော့တောင်းပန်ချင်ပါတယ်ဘာဖြစ်လဲဆိုတော့ဟိုကျွန်တော်တို့ကကြတော့လေဟိုပေါ့နော်အဆိုတော်မဟုတ်ပါဘူးခင်ဗျာဟိုတချင်းစုံနေရရင်ပျော်နေတဲ့ဒါဝါသနာရှင်အစ်စ်မဲဖြစ်ပါတယ်အဲ့ဒီတော့တကြောင်ဟိုကျွန်တော်ရဲ့ဒီပေါ့နော်ဟိုပေါ့ဟိုတနေ့ကတင်လိုက်တဲ့ဒါမစုံတော့လမ်းတချင်းလေးမှာတကယ်လို့အမားပါတယ်ဆိုလို့ရှိရင်ဒါမစုံတော့လမ်းကိုတိုင်းနေကြတဲ့ပိတ်သက်တွေကိုဒီနေရာနေပဲကျွန်တော်တခါလေးတောင်းပန်သားပါတယ်ကျွန်တော်ကတချင်းတစ်ဖက်မှာကျွန်တော်ကတချင်းစုံရလဲရန်ဝါသနာပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ဟောအကောင်ကတော့တရုတ်ဆောင်တယောက်အနေနဲ့ကတော့အကောင်လုံးလုံးတက်တယ်ဆိုရင်တော့ပူကောင်းတာပေါ့နော်အဲ့လိုမျိုးဆိုတော့လေအကောင်ကလည်းတချင်းကတော့ဟိုဟာပေါ့ဘယ်လိုပြောမလဲဆိုတော့အိမ်ထဲမှာဝါသနာရှင်အစ်စ်နေနေပဲဟိုဟာဖြစ်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့တငယ်ချင်းနေထဲမှာလည်းတချင်းဆိုတတ်တဲ့ဒါအမှုပညာရှင်ကြီးကိုမောင်နှမကြီးလည်းအများကြီးရှိပါတယ်အဲအဲ့အတွက်ကြောက်လဲကျွန်တော်လည်းဟိုပေါ့နော်တချင်းဆိုတဲ့ပေါ့နော်အဆိုတော်မဟုတ်ရင်တော့ပေါ့နော်တချင်းဆိုတဲ့ပညာရက်ကိုလည်းကျွန်တော်လေးလေးလေးစားတယ်ကိုကိုတိုင်ကလည်းလေးလာနေပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်လို့စင်မှာတော့မရှိသေးပါဘူးဘာဖြစ်လဲဆိုတော့ကျွန်တော်တို့ကကြတော့ဒါစီးရီးမဲရိုက်နေရတာဆိုတော့လေစီးရီးတွေရိုက်နေရတယ်ပြီးသွားတဲ့ခါကျရင်ကျွန်တော်ကအခု12လပိုင်းမှာဆိုရင်ကျွန်တော်ယုံကြီးကစပြီးတော့ဝင်အားတော့မှာဆိုတော့အဲအဲ့ဒီအပိုင်းလေးတွေလည်းရှိနေတဲ့ခါကျတော့တစ်ဖက်မှာကျွန်တော်ပြင်ဆင်နေတဲ့အပိုင်းလေးရှိနေတဲ့အတွက်ကြောင့်တစ်ဖက်မှာလည်းကျွန်တော်ဟိုပါအသေးချာမလုံလောက်ပဲနဲ့ကျွန်တော်မလို့လိုအပ်ချက်တွေရှိနေသေးတဲ့အတွက်ကြောင့်ကျွန်တော်ချပြလို့မရပါဘူးခင်ဗျာဟိုဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်ချပြလိုက်တယ်ဆိုလို့ရှိရင်ပြိသက်တွေအတွက်ကိုကျွန်တော်မလေးစားရကြနိုင်တယ်ပေါ့နော်အဲ့အကြောင်းမို့အစုံနဲ့ပတ်သက်လာတယ်ဆိုရင်တော့ကျွန်တော်အသေးချာလေးလာပြီးတော့အသေးချာလေးလုပ်ပြီးတော့မှပဲကျွန်တော်ဟိုပေါ့နည်းနည်းလေးပေါ့နော်ဟိုကျွန်တော်လုပ်ခဲ့တဲ့အမှုပညာသက်သန်တစ်ချောင်းမှာတချင်းလေးတစ်ပုဒ်လောက်တော့ဆမ်းပြီးတော့စူကြည့်ချင်ပါခင်ဗျာကာဘာဆောင်နေဆိုတာလည်းကောင်းပါတယ်ကျွန်တော် trust ဆိုလို့ရှိရင်တော့ဒါပြောထားတဲ့နေရာမှာဒါပထမအဦးဆုံးကျွန်တော်ဟိုပေါ့ကျွန်တော်ရိုက်နေတဲ့ဒါ CV နဲ့ schedule လေးညှိပြီးတော့ဒါကျွန်တော်ပထမအဦးဆုံးရိုက်ရမယ့်ကားလေးဖြစ်တဲ့ခါကျတော့ဒါဟိုအနားနီးတယ်ဆိုလို့ရှိရင်တော့ကျွန်တော်သေချာတယ်ဆိုရင်တော့ကျွန်တော်ပြန်ပြီးတော့ပြောပြပေးပါမယ်ခင်ဗျာကျွန်တော်တို့ကကျတော့ဒါ Forever Group မှာကျွန်တော်တို့က CV တွဲနဲ့ကျွန်တော်တို့ကစပြီးတော့တယောက်ဆောင်လောကတွေကိုဝင်လာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဟိုဇက်လန်တွဲတွေကကျွန်တော်တို့တွေကရိုက်ရတဲ့လတွေကကျွန်တော်တို့ကအဲ့လိုမျိုးပေါ့နည်းနည်းလေးစိတ်ဓာတ်ရှိတယ်ဗျာရှိတဲ့ခါကျတော့ကျွန်တော်တို့ဟိုပါပထမအဆုံး sign on lab ဆိုတဲ့ဇက်လန်တွဲလေးစပြီးတော့တွေ့နေအချိန်မှာလည်းဟိုပါရုပ်ရှင်နဲ့ပတ်သက်တဲ့ဒါထုတ်လုပ်ရေးတော်တော်များများကျွန်တော်တို့တွေကိုအဲ့လိုမျိုးဟိုပါပေါ့ကန်နန်းဂူတာရှိတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ယုံရပဲဒါ MRTV ပေါ်ရပဲဒါတာဝန်ရှိတဲ့လူကြီးတွေရပဲဒါကျွန်တော်တို့တွေအတွက်ကိုဟိုပါပေါ့ဒါရိုက်ရက်လေးညှိတယ်ပေါ့နော်ညှိတဲ့ခါကျတော့ဟိုရုပ်ရှင်ဘက်ကိုကျွန်တော်တို့ကအချိန်ပေးရမယ်ရိုက်ရက်နဲ့ဒီဘက်စီးရီးတွဲကိုရိုက်မယ်ရိုက်ရက်လေးနဲ့တိုက်နေတဲ့အခါကျတော့ကျွန်တော်တို့ကဟိုဒီဘက်စီးရီးကိုပဲဦးစားပေးရင်းနဲ့ဒီဘက်ဟိုဟာပေါ့အချိန်လေးနည်းနည်းလေးဟိုဟာဖြစ်တာပေါ့ဒါပေမဲ့ဟိုဟာရုံးမှရှိနေတဲ့ဒါ MRT ဖုန်းမှရှိနေတဲ့တရုတ်ဆောင်တိုင်းကိုတော့ကျွန်တော်မဆိုလိုပါဘူးဘာလို့လဲဆိုတော့တချို့ကကြတော့ဒါဟိုရိုက်ရက်လေးဟိုညှိပေးလို့ရတယ်ဆိုလို့ရှိရင်တော့ရုပ်ရှင်ကားကြီးရိုက်လို့ရတယ်အမှုပညာရှင်တွေလည်းကျွန်တော်တို့ဒါ MRT ဖုန်းကနေထွက်သွားတယ်အမှုပညာရှင်တွေလည်းရှိပါတယ်ခင်ဗျအဲကျွန်တော်အတွက်ကကြတော့ဒါရိုက်ရက်လေးနည်းနည်းလေးအဲ့လိုမျိုးဂျန်ဖြစ်သွားတဲ့အခါကျတော့ကျွန်တော်ကဟိုစီးရီးဘက်ကိုဦးစားပေးလိုက်တဲ့ခါကျတော့အဲ့ဒီရုပ်ရှင်ဘက်ကိုကျွန်တော်မလှည့်ပေးနိုင်လို့ဖြစ်သွားတယ်အခုဟာလည်းကျွန်တော်စနက်လပိုင်းလောက်မှမှကျွန်တော်ရိုက်ရမယ်ဆိုတဲ့ဟာလည်းဒါကတော့ CV ကနေမှတစင်ကျွန်တော်ဒိတ်ကိုအမဲဟိုပါပေါ့ခဏလေးပေါ့နော်9ရက်လောက်ပဲဖြစ်ဖြစ်ကျွန်တော်ဟိုပါပေါ့ညှိထားပြီးတော့မှရိုက်ခွင့်ရတဲ့ခါကျတော့မှကျွန်တော်ရိုက်ရမယ်အပိုင်းမှာရှိတာပေါ့နော်အဲ့အတွက်ကြောင့်လည်းကျွန်တော်အကောင်းဆုံးဖြစ်အောင်တော့ကျွန်တော်ဘက်ကအကျိုးစားနေရအောင်ပါပေါ့ပြင်ဆင်နေရအောင်ပါပေါ့ဒါပေမဲ့အခုချိန်ထိကတော့ဟိုဒိတ်ကတော့ကျွန်တော်နည်းနည်းလေးတော့ပြောရတာတော့ရှိတာပေါ့နော်ဟုတ်ကဲ့သေချာတယ်ဆိုတော့ကျွန်တော်ပြန်ပြောပြပါမယ်ပရိသတ်ကကြတော့အဲကျွန်တော်ကိုချစ်ပေးတဲ့အတွက်ကြောင့်လည်းကျွန်တော်ဒီနေ့ကနေကျေးဇူးတင်ပါတယ်တခါတခါတော့ကျွန်တော်ကကျေးဇူးဟိုပါကျေးဇူးတင်နေဆိုပေမဲ့လည်းကျွန်တော်တို့ဘက်ကနေဒါပရိသတ်ပေါ်ကိုတာဝန်မကြီးရဲ့အပိုင်းလေးရှိတယ်အဲ့ဒါကကြတော့ဗာလဲဆိုတော့ကျွန်တော်တို့အပြင်ကနေကျွန်တော်တို့ဟိုလမ်းမှာတွေ့တဲ့ခါကြလို့ရှိရင်ကျွန်တော်တို့ကမမြင်မသိတဲ့ခါကြမနှုတ်ဆက်မိတာတွေနောက်ခါကြတော့ဟိုကျွန်တော်တို့ကိုတွေ့တဲ့ခါကြရည်ပြလာတော့ဘာလို့ဆိုရင်ကျွန်တော်တို့ရဲ့အနောက်မှာရှိနေတဲ့ဟိုဟာသူတို့အတိတွေကိုရည်ပြသလိုလိုကိုယ်ကိုရည်ပြသလိုလိုနဲ့အဲ့ခါကြတော့ကျွန်တော်တို့ဟိုဟာပေါ့အဲ့လိုမျိုးပြန်ပြီးတော့
โอ้ปอเนาะไอ้หลูမျိုးဟိုဘာမနှုတ်ဆက်မိတာယူပါလေရှိတယ်ဆိုလဲကျွန်တော်ဒီညနေတောင်းပန်ပါတယ်လို့ဟိုအချိန်မီ၍ကျွန်တော်ကိုလမ်းမှာတွေ့ရင်ခေါ်ပါဟိုအခုလို့ချစ်ပေးတဲ့အတွက်လဲကျွန်တော်ဒီညနေကျေးဇူးတင်ပါတယ်ဟိုပေါ့ပြိသက်တွေချစ်ပေးတဲ့အတွက်ကြောင့်လဲကျွန်တော်အခုချိန်ထိပေါ့เนาะအမှုပညာလှုပ်ရှားမှုလေးတွေကျွန်တော်လှုပ်ခွင့်ရနေတာပေါ့အဲ့အတွက်လဲကျွန်တော်အရန်ကိုကျွန်တော်တန်ဖိုးထားပါတယ်လို့ဟုတ်ကဲ့ပါခင်ဗျာ